အားလုံးမင်္ဂလာပါမိုးတော်ကြeducation channel ကြိုဆိုပါနော် secretary တင်ဦးသေး physics chapter 9လေးစတော့မယ်နော်အရင် video file 9စာဒီ A7 9.2 ပြီးသွားပြီနော်နောက်ဒီမှာ review လေးကိုသွားမယ်နော်ဒီ review လေးသွားမယ်ဆိုဆက်ဒီ ebook စာအုပ်လေးထုတ်လိုက်နော်ဟုတ်ပြီစာဒီမှာ review ကအဲ့ဒီစာဒီပေါ်လေးတော့နံပါတ်4နော်ဟုတ်ပြီနံပါတ်4ကဘာပြောထားလဲဆိုတော့when the distance between two parallel plate of a capacitor တစ်ခုဤအပြန်ဖြစ်နေတဲ့ plate ပြားနှစ်ခုရဲ့ကြားမှာရှိတဲ့အကွာအဝေးပေါ့ distance ကဆိုdouble ဆိုတော့မူလတဲ့နှစ်ဆအဲ့လိုဖြစ်ခဲ့မယ်ဆိုရင် by what percent there is capacity change ပြောင်းလဲသွားတယ်ဆိုတော့ capacity ရဲ့ရာခိုင်နှုန်းကဘယ်လောက်လဲတဲ့ဟောဒီကောင်လေးကိုတွက်ဖို့အတွက် A ဆိုဆရာတော်ကမူလ capacity ကိုသိရမယ် for ORI and original capacity ပေါ့ CAPACI DNC ဒါလေးတော့ဆရာပြည့်စုံရေးတော့နော် for new capacity original capacity နဲ့အကွာအဝေးဘယ်လောက်မလဲဆရာ D equal to D ပေါ့နောက်ဖြစ်လာတဲ့ capacity မူလတဲ့နှစ်ဆဆိုတော့ D1 equal to D မူလရဲ့ capacity က C equal to K epsilon naught A by D နောက်ဖြစ်လာတဲ့ capacity ကကြတာ C1 equal to K epsilon naught A by D1 D1 ပြောင်းလဲမတင်ပါကျွန်တော်ရဲ့1မထည့်ရရနော် K epsilon naught A by D1 ရဲ့နေရာမှာဆိုတော့ 2D ရဲ့စားတယ်မယ်ဟုတ်ပြီအဲ့ဒါ 2D ရဲ့စားတယ်လို့ဆိုဒီ1 by 2တွေကိုဆရာရှင်းပို့လိုက်တော့ဒီကောင်က C1 equal to K epsilon naught A by D K epsilon naught A by D ကဆရာတော့ C နဲ့သွားမကြည့်ဘူးနော်အဲ့ဒါ C1 equal to C by 2တနည်းပြော1 by 2 C အဲ့ဒါအလွယ်တကူမှတ်မယ်ဆိုဒီမှာ2ဆဆို capacity တစ်ဝက်ဒီမှာ3ဆဆို capacity က1 by 3C ဒီမှာ4ဆဆို capacity က1 by 4C သူလိုချင်တာပြောင်းလဲနေတဲ့ဆို capacity ရဲ့ရာခိုင်နှုန်းအဲဒါဆိုပြောင်းလဲနေတဲ့ capacity ဆိုပြောင်းလဲနေတဲ့ capacity ကိုဆရာက A ရှာမှာဒါပေမဲ့ဆရာဒီမှာပဲတစ်ခါနဲ့ထည့်ရှာလိုက်တာမယ်နော် percent of capacity change ပေါ့ပြောင်းလဲနေတဲ့ capacity ရာခိုင်နှုန်းကိုလိုချင်ဆိုတော့မူလ capacity တွေကနောက်ဖြစ်လာတဲ့ capacity ကိုနှုတ်မူလ capacity နဲ့စာ100% နဲ့ရောက်ပြီနော်ဟုတ်မူလတွေကနောက်ဖြစ်လာတာကိုမူလ capacity C နောက်ဖြစ်လာတဲ့ capacity C1 ရဲ့နေရာမှာ C/2 ဒီမှာ C အမြောက် 100% အဲ့ကျမှဆက်တော့ဘာလို့မပုံပိုင်းရေးလိုက်တယ်ပုံပိုင်းရေးလိုက်တော့ဒီမှာ2လေ2C ရဲ့ C ကို 2C ရဲ့ C ကိုလို့တော့ C ပဲC by 2ပေါ့ဟုတ်ပြီနော်ပြီးအစားကိုမြောက်ပြောင်းနောက်ကေးပြောင်းပြလဲဆိုအပေါ်က1အောက်က C အမြောက်100ရာခိုင်နှုန်းအဲ့ကျမှ C ချင်းခြေလိုက်တော့50ဒီဆိုတော့50ရာခိုင်နှုန်းဆိုရပါတယ်ဟုတ်ပြီနော်ဟုတ်ပြီနောက်ဆက်ကြည့်အောင်ဆက်နောက်တဲ့ review လေးတစ်ပုဒ်နောက်တဲ့ review ကဘာပြောလဲဆိုတော့ plane တစ်ခုကြာမှာရှိတဲ့အကွာအဝေး distance ကရောမယ်ဆိုရင်ဒီမှာ distance ကရောမယ်ဆိုရင် what will happen ဘာဖြစ်မလဲအဲ့ဒီ plane တစ်ခုကြာမှာရှိတဲ့ potential difference ကဆိုတော့ဘာဖြစ်မလဲလို့မေးတာဟုတ်ပြီ distance ရောမယ်အဲ့ဒါ distance parallel plate လို့ပြောခဲ့တဲ့ဆရာ C equal to K ဆိုတော့ A by D နဲ့ဆရာစဉ်းစားလိုက်မယ်အခု D ရဲ့တန်ဖိုးကရောမှာ D ရဲ့တန်ဖိုးကရောမယ် C ရဲ့တန်ဖိုးကတိုးလာမှာ C equal to 2 by V ပုံစံนี้အ V ရဲ့တန်ဖိုးဘာဖြစ်သွားအောင်ရောတာD ရဲ့တန်ဖိုးရောရင် V ရဲ့တန်ဖိုးကဆိုတော့ရောမယ်အဲ့ဒါဒီမှာ since the capacity of a parallel plate capacitor C equal to K ဆိုတော့ A by D plane တစ်ခုကြာရှိတဲ့ distance အကွာအဝေးကရောရင် capacity ရဲ့တန်ဖိုးကတိုးလာမယ် since C equal to 2 by V အရာ2ရဲ့တန်ဖိုး remain the same ပြောင်းလဲခြင်းမရှိဘူးဒါပေမဲ့ capacity တိုးလာတဲ့အတွက် potential difference ကတော့ဆရာတို့ဘာဖြစ်သွားမလို့ရောသွားပါမယ်ဟုတ်ပြီနော်အဲ့ဒါဆရာတို့ဆက်ကြည့်အောင်နောက် review ထဲမှာပါသေးလားတစ်ချက်စာအုပ်လေးကြည့်လိုက်အောင်ပါနော်ဟုတ်ပြီနံပါတ်3လေးတစ်ပုဒ်ကျန်သေးတယ်နော်နံပါတ်3ဆိုဒီမှာဒီကောင်ကဒီနံပါတ်6လေးပေါ့နော်ဟုတ်ပြီ when an insulating material တခု capacitor တခုရဲ့ quota နှစ်ခုကြာမှထည့်လိုက်အစားတော့ဘာထည့်တာ vacuum လို့လေးရတယ်အစားတော့ capacitor ဒီမှာအခွင့်ဘာမှမရှိဘူးအဲ့ဒါဒီနေရာမှာဆိုတော့ vacuum insulating material လာထည့်လိုက်မယ်ဆို capacitor တိုးသွားမလားလျော့သွားမလားဒီပစ္စည်းထည့်လိုက်ရင်ကြားတဲ့ပစ္စည်းထည့် capacity နဲ့တန်ဖိုးကတိုးမယ် capacitor ကိုရော့အောင်လုပ်နိုင်တဲ့ပစ္စည်းမရှိဘူးနော် capacitor ကိုရော့အောင်လုပ်နိုင်တဲ့ပစ္စည်းရှိရလို့ပြောရင် false capacitor ကိုရော့အောင်လုပ်နိုင်တဲ့ပစ္စည်းမရှိဘူးထည့်လိုက်တာနဲ့တရားပေါက်အတူပဲအဲကြောင့် the capacity of the capacitor will increase လို့ပါတယ် C equal to K ဆိုတော့ A by D ပုံသဏ္ဍာန်အရာ air of vacuum ပါဆို K ရဲ့တန်ဖိုးက1 other insulating material ဆို K က greater than 1ဟုတ်ပြီနော်အဲဆိုတော့နောက်ဆက်ကြည့်အောင်
ဟုတ်ပြီနောက်တစ်ပိုင်းကျတော့ဆို energy store in a capacitor ထဲမှာတူလောင်ထားတဲ့စွမ်းရောဆိုတော့အဲ့မှာသင်္ကေတနဲ့ W လို့သတ်မှတ်မယ်နော်ဟုတ်ပြီအဲ့ W ဒီ watt မဟုတ်ဘူးနော် energy store in a capacitor ပါ a capacitor store electrical energy in the form of entropy capacitor ဆိုတာဒီလျှက်စစ်စွမ်းရည်ပုံစံမျိုးနဲ့ electrical energy ကိုတူလောင်ထားပါတယ်သူတို့အတွက် energy ကိုတက်ဖို့အတွက် when the capacitor is changed capacitor တန်ဖိုးပြောင်းလဲဆိုရင်သူရဲ့ charging process ကလည်း live ပြီးတော့ဆိုတော့ပြောင်းလဲလို့ထင်ရမယ် the charge have been transferred from a conductor at lower potential to a conductor higher potential lower potential ရဲ့ conductor higher potential ကိုလျှက်စစ်တဲ့ဖြတ်တန်းမယ်ကူပြောင်းမယ်ပေါ့ what have been identified အဲ့ဒီလို transfer of charge ဖြစ်တဲ့အချိန်မှာလုပ်ပြီးများမယ်တဲ့ the magnitude of the charge on the two conductor နဲ့ကိုကြာမှရှိရလျှက်စစ်တဲ့ပမာဏတွေကပြည့်တိုးလာနေဆိုရင် potential difference ကကြလည်းတိုးလာပါမယ်the energy stored by the capacitor နဲ့မတူလောင်တဲ့စွမ်းရည်တွေကို Joule graph ရတက်ထုတ်မယ်ဆိုရင်တော့သူရဲ့ပုံသဏ္ဍာန်တွေကဒီမှာဆိုတော့ဆိုတော့ဒီမှာ 1/u ဘာဖြစ်သွားမလဲ Joule ပေါ့။အဲ့ဒီအဲ့ဒါဆိုပုံသဏ္ဍာန်တွေကအဲ့ဒီမှာပုံသဏ္ဍာန်ဒီချို့တက်လေးတော့မေးနိုင်တော့ပေါ့နော်။အဲ့ဒီပုံသဏ္ဍာန်ကဒီပုံသဏ္ဍာန်သုံးခုလေးတစ်ချက်မှတ်ထားမယ် W equal to half v2 W equal to half cv square W equal to half Joule square by c အဲ့တော့အဲ့ဒီကောင်လေးဆင်ခဲ့ရသွားတာနော် W equal to half v2 ကမူလပုံသဏ္ဍာန်ပေါ့အဲ့မှာဆရာ 1/2 ဆရာဖွေပြောင်းခြင်းနဲ့ရတယ်ကျူရပြောင်းကျူရဲ့နေရာမှာ cv c equal to 2/2 ကျူ equal to cv ကျူရဲ့နေရာမှာ cv စားတော့လည်းတော့ 1/2 cv square ရတာ 1/2 က 1/2 v ရဲ့နေရာမှာဆရာ 2/c စားတော့လည်းv ရဲ့နေရာမှာဆရာ 2/c ဆို 2 square by c square c အလုံးချင်းစီတော့ 1/2 2 square by c ဆိုရတာပေါ့အဲကြောင့်ပုံစံလေးကW equal to half v2 W equal to half cv square W equal to half 2 square by c ဆိုတော့အနာကြီးပုံလေးလေးရပါမယ်နော် obvious ဆိုတာဒီနဲ့ပတ်သက်တဲ့ပုံစံတွေတွေ့ကြည့်မယ်နော် W ကိုမျိုးဝါဒနာမပြောနဲ့နော် energy store in a capacitor ဒီကနေ့အနေနဲ့ဆို joule ပါဟုတ်ပြီဒီ charge တစ်charge ကြည့်ရဆိုနောက်ဆုံးမှတော့ပြလိုက်မယ်နော် obvious ဒီမှာပုံစံလေး is a sign is 7.3 မှာနော် what potential difference ပါတော့ဒီမှာ 10 microwatt capacitor 10 microwatt capacitor ဆိုတော့ C ကိုပေးထားတယ်ဟုတ်ပြီ energy content ဆိုတော့ W ကိုပေးထားတယ်ဟုတ်ပြီဆိုတော့ဒီမှာ C တန်ဖိုးချရေးမယ် W တန်ဖိုးချရေးမယ် W equal to half cv square W equal to half cv square လိုချင်တာက V ကိုလိုချင်တာဆိုတော့2ကဒီကလာတော့ 2W ပေါ့ 2W equal to cv square လိုချင်တာက V လေအဲ့ဒါ 2W by c အဲ့ဒါမှ V ကိုလိုချင်ဒီဘက်ကို root ပြန်လိုက်ဆိုတော့ 2W by c ဆိုရပါမယ်နော်ဟုတ်ပြီအဲ့ဒါမှ Q လေးကလည်းသုံးလိုက်ပါမယ်ဟုတ်ပြီနောက်ဒီမှာ charge တစ် charge ပဲစားလို့ဆက်ထားခဲ့ပြီအဲ့ဒီ review လေးတစ်ခါလေးဆက်တော့ပြပါနော်ဟုတ်ပြီဒီ review ကဒီ review နဲ့ပဲပြစ်လေနော်ဟုတ်ပြီဒါကစောစောကတော့ဆိုတော့ original capacity ဟို new capacity အတွက်တဲ့ပုံစံလေးပဲဟုတ်ပြီနော်အဲ့မှာဒီမှာတစ်ခါလေး setting နဲ့တစ်ပတ်စောစောတော့နော်ဆိုတော့ဒီ video ဖိုင်ထဲမှာပဲပါတယ်ဆရာ original capacity new capacity နဲ့တွက်ခဲ့တော့ C1 equal to ဆရာ C/2 လို့ရတယ်နော်ကိုက W လိုချင်တာ W1 ဆိုတော့ W1 ပေါ့ W1 equal to half အဲ့မှာဆိုတော့ဒီပဲ original capacity ရဲ့ဘေးမှာW equal to half 2 square by c ဆိုတာလေးရေးပြတာနော်အခုဒီဘက်ကကျတော့ half 2 square by c1 ပေါ့ဟုတ်ပြီနော်အဲ့မှာ c1 ရဲ့နေရာမှာဆိုတော့ c/2 ကိုစားလို့မယ် 1/2 2 square by c1 ရဲ့နေရာမှာ c/2 ကိုစားတယ်အစားကိုမြောက်ပြောင်းတော့ကိပြောင်းပြန်စားနှစ်နေချင်းချင်းတော့2 square by c ရတော့အဲ့ဒါမှသူကမေးခွန်းတွေကဒီမှာလေသူက y is required ဒီကောင်လေးကိုပြန်ဆိုဖို့လိုအပ်တဲ့အလုပ်ကိုတောင်းတယ်အဲ့ကြမှာဒီမှာအောက်မှာ step ပြန်ရေးလိုက် I Q U IID require what လိုအပ်တဲ့အလုပ်ကိုလုပ်ခြင်း W1 နဲ့ကနေဆိုတော့ W ကိုနှုတ်ပြလိုက် W1 က 2 square by c W ကကြတော့ half 2 square by c အဲ့ကြမှာဆရာတော့ဘာလုပ်မလို့ဒီ 2 square by c ကိုပုံထုတ်လိုက်တော့ 1 by နဲ့ 1/2 2 square by c အဲ့ကြမှာဆိုတော့ 1 by နဲ့ 1 by 1နဲ့နှိပ်ပြီးတော့ဒီကောင်နှိပ်နေမြန်နှိပ်တယ်နှိပ်ဆိုတော့ 2 square by c ဆိုပြီးပြန်ရတော့ပါနော်ဆိုတော့အပုံမှာဆိုတော့ 50% ရတဲ့ပုံမှာပဲသူကအဲ့လိုစာကိုပြန်ပြောဟိုရာခိုင်နှုန်းပဲရှာကြမလို့နော်ဒီ original ဘက်မှာဒီပုံစံလေးကြီး new capacity ဘက်မှာ c1 equal to c/2 ရရအောက်က w1 equal to 1/2 2 square by c1 လို့ရေး c1 ရဲ့နေရာမှာ c/2 အစားအုံမြောက်ပြောင်းတော့ကိမြောက်မြက်လာနှိမ့်နေချင်းကြီး 2 square by c ရအဲ့ကြောင့် require work ကိုလို့သူတို့နှစ်ခုနှုတ်ပြလိုက်အောင်ဟုတ်ပြီနော်ဒီ review တွေကတော့ charge တစ် charge တိုင်းဆိုတော့နောက်ဆုံးပဲမှာတော့ပါမယ်နော်obvious ဆိုတော့ဒီ combination ပိုင်းလေးနဲ့ထားမယ်နောက်ကသူ့ရဲ့ပတ်စာလေးရပါမယ်
ဟုတ်ပြီသူရဲ့တွက်စားလေးကအဲဒါဆိုနံပါတ်2ကလည်းစားသလားနော်ဟုတ်ပြီအဲဒီမှာဟုတ်ပြီနော်ဒီမှာနံပါတ်1အတူနဲ့ပို့ဆိုင်ဒီပုံစံလေးနော်တွေ့ရပါမယ်ကြည့်အောင် parallel capacity က50volt battery နဲ့ဆက်ထားတယ်50volt ဆိုတော့ဆက်တော့ VO ပေးတာပေါ့ဟုတ်ပြီ magnitude တဲ့ charge ဆိုတော့ဆက်တော့ Joule ပေးတယ်အဲ့ဒါဆက်တော့ပေးချက်တွေချရေးမယ်လေ V equal to 50 volt Joule equal to 0.02 coulomb ရှာခိုင်းတာ capacitance C equal to ဘယ်လောက်လဲတွဲမဲ့ပုံသဏ္ဍာန်ရှိရှိလေးပါပဲ C equal to Joule C equal to Joule by V နဲ့တွဲအောင်ဟုတ်တယ်နော် C equal to Joule by V Joule ရဲ့နေရာမှာဘယ်လောက်လဲ 0.002 V ရဲ့နေရာမှာဆိုတော့50သူတို့ရှင်းလိုက်တယ် W နဲ့သုံးလိုက်ပေါ့ဟုတ်ပြီနော်ဆိုတော့ W နဲ့သုံးလိုက်မယ်ဆိုတော့သူတို့ရဲ့အဖြေထွက်လာမယ်ထွက်လာ unit ကိုဆိုတော့သင်္ကေတအနေနဲ့ပါတော့သင်္ကေတဖြစ်တဲ့ unit အနေနဲ့က capacity ကိုတောင်းလာမှာလားဒီမှာ micro ပါလားမပါဘူးမှာunit ကပါတော့ farad ပေါ့နော်ဟုတ်ပြီရမယ့်အဖြေလေးတစ်ခါလေးရေးပြလိုက်မယ်နော်ဟုတ်ပြီဒါလေး calculator သုံးကြည့်လဲရရင်နော်4 into 10 power minus 5 unit က farad ရပါပြီနော်ဟုတ်ပြီနောက်မေးခွန်းနဲ့မပြီးသေးဘူး if the capacitor is connected ချိန်မယ် to 100 volt battery နဲ့ချိန်မယ်ဆိုရင် capacity နဲ့တဘောပြောင်းလဲသလားလို့မေးတာဟုတ်ပြီသူကဒီမှာအစတော့50 volt ဒီမှာ100 volt ဆိုတော့ voltage ကတော့တူလာမယ်ဒါပေမဲ့ capacity နဲ့ဆိုတော့ကျူတွေပြီးတွေဘယ်တော့တူတူသူတို့ပေါ်မိကိုချင်းမရှိဘူးလေအဲ့ဒါဒီမှာဒါတော့ဒီမှာဘာလုပ်မလဲဆိုတော့ if စာလိုက်ကြီးပြန်ဘူး BATTER1 battery if စာလိုက်ကြီးပြန်ဘူးကောမှာသူတို့ရဲ့ capacity ကပြောင်းလဲခြင်းမရှိဘူးလေအဲ့ဒါ capacitance does not change ပြောင်းလဲခြင်းမရှိဘူးပေါ့နောက်မေးခွန်းတွေကမပြီးသေးဘူး that the stay the same ကျူတန်ဖို့တွေတူမှာလားမတူလေဆိုတော့ V တို့ကျူလဲလိုက်တော့မှာအဲ့ဒါ no ပေါ့ that charge is not stay the same ကျူတန်ဖို့တွေမတူပါဘူးပေါ့ဟုတ်ပြီနော်ကဲနောက်ဆိုတော့ number 3လေးဆက်ကြည့်အောင် number 3ကကြတော့ correct answer ကိုရေးခိုင်းတယ်နော်ဒီမှာ eta eta ဆိုတာ3ပုံနော် eta ဆိုတာဆိုတော့ 1/3 ဟိုပြောချင်တဲ့သဘောတွေကနောက်ပြလာတဲ့ distance ကမူလတဲ့ဒီလိုမျိုးပြတာအဲ့ဆိုရင်ဒီ system လေးပါပဲ C1 equal to အဖြေကဘယ်လောက်တော့ 3C ဒီကနေ့က D1 က 3D ဆိုရင် C1 equal to 1/3C ဖြစ်ပါနော်အဲ့ဒီ Q စာလေးပါအဲ့ဒါ correct answer ကဆိုတော့ C ပေါ့ဟုတ်ပြီနော်ဒါတော့ H plane တွေပါရင်မိခင်စောစောဆရာတို့အပေါ်မှာပြပြခဲ့ကြတယ် for original capacity and new capacity ဆိုပြီးတော့ဆိုတော့ခွဲပြီးပြပြအောင်နော်အဲ့ဒီနောက်ဆိုတော့နံပါတ်လေးစကြအောင်ဒီနံပါတ်လေးစာသားလေးကောင်းတယ်နော်သူကရေးစတဲ့ဟောင်းလေးစာသားလေးဆိုတော့မေးလို့ခေါ်တယ် What's my beta ဘာလို့ရမလဲ to increase the capacity of the capacitor တခုရဲ့ capacity ကိုတူအောင်ဘာလို့ရမလဲဘာယူဒီ C equal to K ဆိုတော့ A by D ပုံသဏ္ဍာန်ရာဒီ conductor plate နှစ်ခုချပါမယ် conductor နှစ်ခုချမှာကြီးမားတဲ့ dielectric constant ကြီးမားတဲ့ insulating material ကိုထည့်မယ်ဆို capacitor ကောင်းလာမယ်တိုးလာပြီးတော့ plate of the area ဒီ plate တွေ area တွေကို diet ချူကြတယ်ဒီသူတို့ရဲ့ area တွင် CR လိုက်တော့ distance ကြပါလို့ပြန်ရော့ distance ရော့မတိကောင်းတော့မှာလေthe insulated material may be larger than the constant may be inserted between the three plates the area of the plate may be increased the distance between the plates may be reduced ဟုတ်ပြီနော်ကဲနောက်ဆက်ကြည့်မယ်နံပါတ်4အဲ့နံပါတ်5တော့စခဏထားခဲ့မယ်နောက်နံပါတ်6ဟုတ်ပြီနံပါတ်6ကိုကျွန်တော်တွက်စားလေးပါဟုတ်ပြီဒီမှာ50 cm square 50 cm square ဆိုတော့ပါပေးတာတော့ A ပေးတာတော့ A က50 cm square cm နဲ့လို့မြောင်းမီတာပြောင်းမယ်10 power -4 နဲ့မြောင်းပါမယ်နှလုံးနဲ့တစ်လုံးဆိုတော့ -2 နှလုံးဆိုတော့ -4 ပါနောက် distance ကကျတော့1 mm ပါမီလီမီတာတွေမီတာပြောင်းခြင်း10 power -3 နဲ့မြောင်းရှာခိုင်းတာဆိုတော့ capacity ရှာခိုင်းတယ်အဲ့ဆိုတော့တော့တန်ဖိုးလေးချက်ထားမယ်နော် calculator ကတော့ form ရပါလိမ့် 8.8 into 10 power -12 ပေါ့နော် 8.8 into 10 power -12 coulomb square per newton per meter square အဲ့ကြောင့်ပုတ်ခွဲတဲ့နံပါတ်1ကဒါတောင်းထားတော့ capacity ကိုတောင်းထားတယ်အဲ့ကြောင့်တောင်းပုံစံလေးတွေက C equal to K is equal A by D အဲ့ဒါ dielectric constant ပုံစံပေးပြီးသားဆိုတော့ဘာလဲအတွက် error vacuum လို့သတ်မှတ်ပြီးတော့ 1 နဲ့တွက်ပြီနော်
ဟုတ်ပြီဒီမှာဆိုကဏ္ဍလေးရဲ့စားတော့ကေကိုနေလာရပြီလို့ဆရာဒီမှာအဖြေလေးပဲရေးပြတော့မယ် 4.43 into 10 power minus 11 frat ဟုတ်ပြီနောက်ပုတ်ခွဲလေးနံပါတ်1ပုတ်ခွဲလေးနံပါတ်1က1 the capacitor is connected 24 volt battery နဲ့ချိန်မယ်ဆိုတော့ V ပေးတာပေါ့24 volt battery ဘာလို့တဲ့ချတော့ Q ကိုတောင်းတယ်ဆိုတော့ရှေ့မှာ C ရပြီးသား C ဘာလို့တောင်းလို့ရလဲ C က constant လေမတူတွေ V တွေဘယ်လောက်တူ C ကပြောင်းလဲခြင်းမရှိအဲ့ဒါ C ကိုပြန်တောင်းလို့ရမယ် C equal to Q by V Q equal to CV ဟုတ်ပြီနော်အဲ့မှာ C ရဲ့နေရာမှာ C တန်ဖို့တဲ့ V ရဲ့နေရာမှာဆိုတော့ဘာလို့မလို့ V တန်ဖို့တဲ့သူတို့ calculator နဲ့တော့ 1.06 into 1.06 into 10 power minus 9 coulomb ဟုတ်ပြီနော်နောက်နံပါတ်3လေးဆက်ကြည့်အောင်နံပါတ်3က energy ဆိုတော့ W တောင်းတော့ W equal to ဟောတာ W ပုံစံ3ခုရှိကြိုက်တာသုံးလို့ရတယ်နော် half V ကျိုးတော့အလွယ်ဆုံးပေါ့ W equal to half V ကျိုးတော့ half ကတော့ half ပဲ V ရဲ့နေရာမှာ24 Q ရဲ့နေရာမှာ 1.06 into 10 power minus 9အဲ့ဒါမှသူတို့ဆိုတော့ calculator သုံးလိုက်ရဖြေရမယ်သူရဲ့ဖြေကကြတော့ 1.27 into 10 power minus 8 unit က joule ဟုတ်ပြီနော်။ဒါက W နော် energy of a capacitor နော်။ watt မဟုတ်ဘူးနော်။ဟုတ်ပြီ။ဖြတ်လိုက်တော့မယ်။ဟုတ်ပြီနောက်နံပါတ်9တယ်။နံပါတ်9ကကြတော့ရှေ့မှာလည်းဆရာပြောခဲ့ပြီးတဲ့ထဲမှာလည်း capacitor တစ်ခုတွေ့ရင်ညားတဲ့ကောင်က C နည်းတဲ့ကောင်က C နော်။ဟုတ်ပြီနော်။ညားတဲ့ကောင်ကဘာလုပ်ပြရမလဲ C နည်းတဲ့ကောင်က C နော်။အဲ့ဒါဆိုတော့ C equal to H microfarad C နော် equal to sorry ညားတဲ့ကောင်က C ဒီကောင်လေးက C နော်ဒီကောင် C နော်ဖြစ်တော့ sorry ဒီကောင် C ဒီကောင် C နော် C ကကြတော့50 microfarad ရှာတိုင်းတာ dielectric constant K လေတောင်းတဲ့ပုံစံလေးက K equal to C by C နော် C ရဲ့နေရာမှာ50ဆိုတော့ C နော်ရဲ့နေရာမှာ A ဆိုတော့ equal to 6.25 ဆိုပြီးဆိုတော့ရပါပြီဟုတ်ပြီနော်အဲ့ဒါဆိုတော့ကျွန်တော်လေးတော့နောက်ကျန်တာဆိုတော့ parallel series စပုတ်စနစ်လေးပေါ့အဲ့ဒါလေးတော့ဆိုတော့နောက်ပြီးဒီပိုင်းလေးမှာခွဲသွင်းပြလိုက်တော့မယ်နော်ကြည့်လောက်ပါပဲ